Imiya kaunsa lowa le so yin Imiya mi ja su ma ai daw u si lowa le so yin Imiya atai wai ma u si lowa le so yin ana osa ana shi so ne pi a chin khan ya ai ni pi a chin khan ya tin pwe ga osa ana le ya tha ma na le a cha lo khuna set ye no pat daw le ko la di lo myo ဘုရားဓမ္မရည်လာတဲ့ဩဇာအာဏာကိုမိမိရဲ့အာတာနဲ့မိမိရဲ့တကူကောင်းပဲအတုံးချမိတယ်မဖြစ်အောင်တော့တွေ့ဉာဏ်ပညာကမတို့ကိုနားတဲ့တချင်းစုပြီးတဲ့အစုံမှဒီကုန်းချုပ်တော့အကြောင်းမလို့အတင်းအခွဲတွေမှာဩဇာအာဏာရှိတဲ့လူတွေအတွက်အမြဲတမ်းတတိချက်ကိုပညာရှိဖို့အတွက်ဒီပေးထားတာဒီနေ့ဒီမှာစာမှာနှလုံးသွင်းရတယ်ပြီးလို့ရှိရင်လူမှန်တယ်များကိုကိုကိုအုပ်ဆိုးလို့ဩဇာအာဏာကိုဖျားကမွေးလေကဒုတိယရဲ့အခွင့်အရေးတွေပေးလိုက်ခြင်းဖြစ်တယ်အကြောင်းမို့အဲ့ဒီမိမိရဲ့ကိုယ်ပိုင်တရားစီကကိုကိုကိုပေးနိုင်တဲ့ဩဇာအာဏာကိုကိုကိုလာရင်စီမံခံွဲနိုင်တဲ့ဩဇာကိုကိုကိုအုပ်ဆိုးနိုင်တဲ့ဩဇာကိုမပြောက်မချုံရင်းမပြည့်မပြားရစောင့်ထင်းရမယ်ဆိုတာဒီတိုင်းအတ္တိတရားကိုဒီနေ့ဓမ္မကျမ်းစာကတည်ပြီးတယ်။ဥပမာအဖြစ်မိမိရဲ့မိမိကိုယ်ကိုအမိန့်ပေးနိုင်တဲ့လူဆွဲလမ်းမှုမရှိတဲ့လူတွေကမိမိကိုယ်အမိန့်ပေးလို့ရတယ်။မိရဲ့စေဝါတစ်ခုကိုတုံးဆဲပြီးဆွဲလမ်းနေတဲ့လူကသူ့ကိုယ်သူအမိန့်ပေါ်စာအာဏာမရှိနိုင်ဘူး။အဲကြောင့်မလို့တရားပေးတဲ့အမိန့်ပေါ်စာကိုယ်ဆွဲနေတဲ့လူတယောက်ဆေးလိပ်ဆွဲနေတဲ့လူတယောက်မိမိကိုယ်ကို no yes လို့ပြောဖို့ကိုယ်ကိုယ်ကိုဆွမ်းနိုင်တော့ဒါကြောင့်လူတိုင်းလူတိုင်းမိမိရဲ့တုတ်တက်ချင်းနဲ့အနာမိမိကိုယ်ချိန်ကြောင်းနိုင်တဲ့ဩဇာအာဏာတတိနဲ့အမြဲတမ်းဉာဏ်နဲ့မှတ်ပြီးထိန်းရမယ်ဆိုတဲ့တရားကိုဌာနကျမ်းစာအနာခဲ့ကြတယ်ဒုတိယအခေယေစုတက်တော်စင်ဟန်ဒီပါခေယကျမ်းစာလေးမှာဒီအပ္ပတော်ရဲ့ကျမ်းစာလေးမှာတော့ကာမအပြင်တော့ယေရှုတရားဆိုတာကာမအပြင်ဉာဏ်ပါလေစမာဓိတရားယောတတရားတော့ကုသခြင်းခါတယ်ဟာမာယောကပြောက်သွားပြီဆိုတာသူ့ကိုယ်သူတတိထားမိအဝေနက်စ်မာဒီလိုမျိုးပြောက်ခင်ရတာဘယ်သူကြောင့်မလို့လဲဘယ်သူယေရှုလဲယေရှုတခင်ရာကြောင့် awareness အကြောင်းပြန်ဖြစ်လာတယ်။အကြောင်းမလို့လောကမှာမိထိုင်တဲ့အခါအရာရာတိုင်း awareness မြဲတဲ့အတိရှိမှာယေရှုတရားဆိုတာဣဒ္ဓတာဖြစ်ပါလေ။ဂျန်နဲ့3ယောက်ဂျန်နဲ့5ယောက်ကတော့ဖြစ်လေ။အဲ့ဒီတတိမရှိတော့အိမ်မတတိပဲရောက်ပါအိမ်ကိုလည်းဒီရအိမ်မှလူတွေဝမ်းသာအားရနေသွားပြီးပြောတယ်။ပြန်လာပြီးခြေစူးတည်ဒီနေရာလိုဒီနေ့အာဘီမြန်မာ service နေစတဲ့တနေ့ဖြစ်တယ်။အမေဖြစ်တယ်အဲကြောင့်ဖျားဖို့ဒီနေ့စာကြားကိုဆိုပြီးခြေစူးတည်လူတယောက်စီကနေကုသိုလ်အကူအညီတစ်ခုရတော့ပို့ပေါ်ရတာတစုံတစ်ခုသောအကျိုးကိုခံစားရရင်သူရဲ့ကျေးဇူးကိုတည်ထားမိတဲ့အဝဲဖြစ်တဲ့အတွက်ကျေးဇူးတင်ပါတယ်ပြောလိုက်ချင်းဒီနေ့ဒီစကားတွေကပြောင်းနေကြပြီ me center culture ဖြစ်သွားပြီစိုက်ကားသမားကိုဒီခီးဘယ်လောက်တန်လဲတစ်ထောင်တန်လဲရော့တစ်ထောင်ကျေးဇူးတင်ပါတယ်ဆိုတာနှုတ်ကမှာတော့ဘာလို့လဲငါဝေယူရပြီပဲ me center ငါမင်းကိုဒါပေးလိုက်တဲ့အတွက်မင်းကငါ့ကိုအပြင်ပေးရမယ် we center character ဖြစ်တော့ဖြစ်ပါလေစစ်စစ်တင်ပါလေစင်ဟာလေသူရင်းဆိုင်မှာသွားလေသူရင်းချပေးတယ်လို့ဇဝဲတိုးလေးတွေအချိန်ချင်းမှာချပေးတယ်ဒါမင်းအလုပ်ပဲငါပတ်စံပြီးရှင်းရမှာစစ်စစ်တင်ပါလေပြောတာပြောတဲ့အတိုင်းပါပါအဲ့လိုလေငါပတ်စံပြီးစားတာငါပတ်စံပြီးရှင်းရမှာအကြောင်းမလို့ awareness ဆိုတာရရှိမှသာကျေးဇူးဆိုတာလောက်ကနေခါကျေးဇူး
ောက်မှတ်တဲ့တရားတစ်ခုကဘာလဲဆိုရင်သခင်ယေရှုပြတဲ့ဥပမာကြီးအမြဲစမရိတန်ယူသမီးလို့စမရိတန်ယူသားလို့စမရိတန်ခရီးတယ်လို့ဒီနေ့စမရိတန်ဇီဝယောဂာပဲလို့ထည့်ပြောရည်သခင်ခရစ်တော်ဘုရားရှင်ရဲ့အလုံးစုံကျွန်တော်တို့ရဲ့လူမှုနေရာခံစားနိုင်တာဖြစ်တယ်။ Imagine လေးစားတိုက်တယ် Imagine ကြည်ညိုတိုက်တယ် Imagine မိကိုတိုက်တယ် Imagine ကိုယ်ပွေတိုက်တယ်ဘုရားမှာကျွန်တော်တို့ခံစားရတယ်။ဒါလည်းမိမြတဲ့ဘုရားမှာတွင်းတဲ့သူတွေသူတစ်ပါးတွေကဝိုင်းပယ်တဲ့သူတွေခင်ခွတ်ရဲ့တံခိုးထားတာကိုတွေ့ရတယ်အဲ့တော့မိမိရဲ့အတန်ပိုင်းမှာမိမိရဲ့ဘယ်လိုနေအောင်ရှိခုများတဲ့ကာလေးကမြင့်တဲ့နေရာမရှိရမိမိရဲ့မိသားစုအခြေအနေကြောင့်စီးပွားရေးအခြေအနေကြောင့်ဉာဏ်ပညာအခြေအနေကြောင့်ကျန်းမာရေးအခြေအနေကြောင့်ခန္ဓာကိုယ်ပဲစည်းဝေးအခြေအနေကြောင့်လူမျိုးရေးကြောင့်ဘာသာရေးကြောင့်ဒီနေ့ခွဲခြားနေတဲ့ပုံပုံလေးခံစားနေရတဲ့ပုံပုံလေးဒီကိစ္စတော့ပြားစင်နေတယ်လူညံ့တော့ရေးထွေးလာတဲ့နေရာဒီနေ့နဲ့ခံစားနေတာကဒီနေ့ဖတ်တဲ့ကျမ်းစာကကျွန်တော်ပြီးတဲ့တရားတွေခရိယာများအတွက်ထပ်ပြီးတော့ဘာထပ်တွေ့ရလဲဆိုညာတော်အဖြစ်ခရိခရစ်တော်ပြရှင်ကမျက်စိကနဲ့လူသူထိကန်ဒီနားနဲ့နားမကြတဲ့လူဆိုရင်နားကြားနိုင်အောင်ထိကန်ရင်ဆုံးအာနေတဲ့လူဆိုရင်သူခံစားနိုင်အောင်ထိကန်ပြီးလုပ်ပြီ။တချို့လူတွေကြတော့သွားတော့တိတ်ဤသမီးပြီးချမ်းသာရရပြီ။နိုင်မျိုးကတည်သွားတဲ့ကလေးလေးလူငယ်လေးမိခင်ရှိလူငယ်ရှိမှပဲတလားကိုထိပြီး Lazarus ကို trusty အမိပေးပြီးထွက်လာရတယ်။ဒီနေ့ဒီကတဲ့အခါမှာခင်ခွတ်ကမပြောနိုင်နဲ့ဒီလိုကိုဒီလိုတရားအားတော်ပြောကြပြကြတယ်သူတို့ရဲ့ခေတ္တသုံးဆံတော့နာကျင်ယောဂဝေဒနာဆွဲပြီးဆိုရင်ယဟဘုံတော်ချင်းဒီကဒီပရောဟိတ်တွေသုံးသပ်ပြီးမင်းအားမစင်ကြယ်တဲ့လူဖြစ်တဲ့လေသွားတော့လူသူဝေးတာတော်ဆုံးညင်ပြန်တော့သွားပြီးဆိုတော့မင်းတို့ဖြတ်သွားမယ်ဆိုရင်တော့သူများနဲ့မထီတွေ့မတိုက်မိအောင်ခေါင်းတော်ခောက်တာကျွန်တော်ကမတန့်ရှင်းတဲ့လူဖြစ်ပါလေရှောင်ရကိုရှားကြပါပေါ်သွားရတာဘိုင်းပြေအဲ့ဒီလိုအခြေအနေမှာရှိတဲ့ပုံပုံကိုတခင်ခွတ်သွားသူတို့ဖြစ်သူတို့ခါကစီးငင်းမှုတွေရတဲ့ဇုံတယောက်ကြောင့်ဓမ္မဝင်တဲ့စီးတမျိုးမျိုးကြောင့်ယောဂပြောင်းသွားပြီလို့ခံစားရရင်ခုနကအတိမတ်ပြည်သေးတဲ့ဂျီပရောဟိတ်ထံသွားပြီယောဂပြောင်းခြင်းကြောင့်ပြန်လေပြင်းတော့ပြတတ်ပြီးကွန်ဖာမ်လို့ကအတိပြုချက်ယူတာဒါကြောင့်တခင်ခွတ်တော်ပြောလိုက်တယ်ပြောင်းစီလို့လည်းတလုံးမှမပါဘူး။ကြားစီတန့်ရှင်းစီလို့လည်းမပါဘူး။သွား၍ပြကြလို့စေရောက်စလုံးကသွားပြီးပြ။သူရဲ့ရှင်ကြည်ချင်းကိုသူကြည်ချင်းလေး။ဒါနာမဆိုတဲ့ပုဂ္ဂိုလ်လည်းကြားလို့မနေဘူး။နာမစီရီယားစစ်ဖို့ရည်။အရေးနာယောဂတင်ရလို့ Prophet Elisha ဆာမာရိယာမှာရှိတဲ့ Prophet Elisha ဒီကောက်ခုတော့အလိရှေကပျောက်စေနာမငါအဲ့လိုပဲထင်ခဲ့ပျောက်စေသူတရားသူထာဝရဘုရားစီဆုတောင်းပြီးငါဘုံမှာလက်ကိုတင်တိချွေပြီးပျောက်စေနဲ့နာရုံမင်းရဲ့အရေးပါရောအမှုရောပျောက်စေပြောမှပဲလို့ထင်ထားခဲ့တို့ဆိုလေရောဖက်အလိရှေကွာတော့လေယောရာမြေထဲခုနှစ်ကြိမ်ဒီချွေပေါ်ပျောက်လေအလုံးအောင်ဒီကြီးလေဒီချောင်းလေးလေထောင်းတာတာရှင်ကြီးတဲ့မှာချောမငါရဲ့စီရီယာတိုင်းမိကြီးရရှိဒီနာမှာရှိတဲ့တဲ့တယောက်ဒါကမှခဲ့ကြီးခွန်ကြီးချူကစိတ်ချလိုက်ပေါ့ပရောဖက်ကခဲ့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 ခိုင်းရင်တော့လေထားပါတော့ဒီဥစည်းဥပမာလေးငါရှိဒါဘာပြောလဲဆိုကြိုးကြီးချင်းပေါ့ဟောမဟာတော်တဲ့ငါရှင်မအားကိုလိုသွားတဲ့ပုံပေါ်တရားပါယုံကြည်ပြီးဆိုရင်ယုံကြည်တဲ့အတိုင်းဘုရားဘုရားဖြစ်လာတယ်ကျေးဇူးဘုရား
卡里安故事高呢，是故开要练哪里的技哪里的游击精神，今天上班的这个克拉达米塞乌里游击精神，真是两米里边的游击精神。第二个，我们对那个别人的，他在点属于你们国家开妈妈的，他们阿天呢，希望能为得到来对哪个开的。还有开展的情况来要哪里是两个的压力，就是几量有关的财务的这个压力，多大变化的需要，需要方面不要紧看，就是也增加了人际交流，哪里两个的压力呢？还有一个情况嘛，七千阿里的两地人员出劳，第一就来了什么队伍，第一提前压力有分析的。你们要来这样的看阿伯的这样的地方给他申请了。Radio Veritas Asia Myanmar Service